ဘယ်လိုမှန်ကိုဖြစ်နိုင်ခြင်းမရှိဘူးလို့ခံစားရတယ်ကျွန်တော်တို့ပွဲမတိုင်ခင်မှာအများတန်းလူအသင်းရဲ့ဒါပွဲထွက်လူစင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါ leak เนาะဒါပတ်ဒီပေါက်ကြားလေးရှိတယ်ပေါ့သိတယ်မလားပေါက်ကြားလေးရှိတယ်တော်တော်များများကလည်းမှန်တယ်ပေါက်ကြားတဲ့အတိုင်းလက်ရှိမှာလည်းကျွန်တော်တို့ United ပြည်သက်တီအံအားသင့်စရာကောင်းနေပေါက်ကြားမှုတွေရှိတယ်ဆိုတော့ဒါဟာ rumor နဲ့ပေါက်ကြားမှုဖြစ်တဲ့အတွက်ကျွန်တော်တို့ဒါတေချာရင်မှတေချာမှာဒါပေမဲ့ဒါဒါအမှန်တကယ်ဖြစ်လာမယ်ဆိုလို့ရှင်နီးပြားဖြစ်တဲ့ Eric Ten Hag နော်ဟိုဘယ်လိုပြောလဲဆိုဘလူးမန့်ကိုစဉ်းစားလို့မရတော့ဖြစ်နေတယ်သူအနေဒါဘာလဲဆိုတော့ကျွန်တော်ပြပြအောင်မယ်ဆိုတော့လောတဲ့မှာကျွန်တော်တို့နော်ညာချမ်းနဲ့ဘယ်ချမ်းခံစစ်မှာညာချမ်းမှာဒီကိုဒါတော့ပွဲထွက်လာမယ်ဒါဖြစ်နိုင်ကြတော်များတယ်ဘယ်ချမ်းမှာမာလာဆီးယားလူရှောကိုကြော်ပြီးတော့ပွဲထွက်လာမယ်ဘယ်လိုပြောမလို့မာလာဆီးယားပွဲထွက်လာမယ်ပေါ့ဆိုတော့ left back အဖြစ်မာလာဆီးယား right back အဖြစ်ဒီကိုဒါလို့ပေါ့နော် center back 2ယောက်အဖြစ် center back 2ယောက်အဖြစ်လူရှောနဲ့ Harry Maguire ပွဲထွက်လာမယ်တဲ့ Leeds United တဲ့တင်ပွဲမှာဆိုတော့ဖြစ်နိုင်ကြီးကျွန်တော်တို့အနေနဲ့မရှိဘူးလို့ပြောတာတော့မဟုတ်ဘူးပေါ့ဗျာဒါဘာလို့လဲဆိုတော့ Eric Ten Hag နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှခံမဲ့လို့မရဘူးတော့ဒါပေမဲ့ကျွန်တော်တော်တော်လေးတော့ရင်တုံနေပြီ Luke Shaw ကပြဿနာမရှိပြီမြဲ Harry Maguire ကြီးပွဲထွက်လာမယ်ဆိုတော့ okay Barcelona တင်းတဲ့ပွဲစဉ်အတွက်များ Rafael Varane ကိုခြံထားတာလားပေါ့ okay ကိစ္စမဖြစ်ဘူး Varane ကိုကျွန်တော်တို့ဒါဘယ်လိုပြောလို့ဆိုတော့ခြံနိုင်တယ် Barcelona ရဲ့ပွဲအတွက်ဟုတ်တယ်မလားဒါပေမဲ့လေချာကကျွန်တော်တို့အနေနဲ့ဘာစီနဲ့ပွဲမှာ suspend ဖြစ်နေတယ်လीဟုတ်တယ်မလားကျွန်တော်တို့ဘာစီနဲ့ပွဲမှာမပါနေတဲ့လေချာကိုဘာလို့ကျွန်တော်တို့အနေနဲ့ပွဲမထုတ်ရတာတော့တခုတော့ရှိတာပေါ့လူရှိုးကိုအဲ့ဒီနေရာမှာတုံးမှာဖြစ်ပြီးတော့လေချာကိုညာဘက်မှာတုံးလို့မရတဲ့အနေထားမှာဘာရန်ရောလေချာရောနှစ်ယောက်သလုံးကိုအနာပြတာလားပေါ့နည်းနည်းတော့ crazy ဖြစ်စရာဗျာတိလားဒီပေါက်ကြားလာတဲ့အကြောင်းအရာကိုကျွန်တော်ကြည့်ပြီးကျွန်တော်တော်တော်လေးတော့ရှင်တုံနေပြီဆိုတော့နောက်တန်း၄ယောက်ဖြစ်နိုင်ခြေရှိတဲ့နောက်တန်း၄ယောက်ကဒီကိုဒါလို့ရယ် center back 2ယောက်ကဒါကျွန်တော်တို့ဒါဘယ်လိုလူရှိုးနဲ့ Harry Maguire ညာချမ်းဘေချမ်းကမာလာဆီးယားဒါကနောက်တန်းကွင်းလယ်ကတော့ကျွန်တော်တို့ရွေးချယ်စရာအများကြီးမရှိဘူးဒါဖရက်ရဲ့ဆာဗီဇာရဲ့2ယောက်ပေါ့ဘရူနိုဖာနန်ဒက်စ်ရဲ့3ယောက်ပေါ့နော်တိုက်စစ်ကကျတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒါဘဲခေါက်စ်ရဲ့ရက်ဖို့ရဲ့ဂျီဒန်ဆန်ချူရဲ့ပေါ့တိုက်စစ်ကလည်းကျွန်တော်တို့ဒါ realistic ဖြစ်ပါတယ်သိရမလားဆန်ချူရဲ့ရက်ဖို့ရဲ့ဘဲခေါက်စ်ရဲ့ဆိုတာကဖြစ်နိုင်ခြင်းအများဆုံးပေါ့ကွင်းလယ်ကလည်းဖရက်နဲ့ဆာဗီဇာပဲရှိတယ်ကျွန်တော်တို့မှာနောက်တန်းကကျတော့ကျွန်တော်တို့အတွက်တော်တော်ကိုရင်တုံတရားကျွန်တော်လက်တွေရင်တောင်တကယ်ပြောတာမနောက်ဘူးတဲတဲဖြစ်နေပြီဒါလို့မကွိုင်းယားလူရှောမာလာစီရတဲ့ကမ်အော်အဲရီတန်က please เนาะရာဖာယယ်ဘာရန်ကိုမတုံးဘူးဆိုလို့ရှင်တောင်မှကျွန်တော်အနေနဲ့လက်ဒီဘယ်လိုပြောလေချာလေးတော့တုံးပြလေချာကကျွန်တော်လာမယ့်ဘာစီလိုနာနဲ့ပွဲမှာပံပါနိုင်မှုမလားကျွန်တော်တော်တော်လေးတော့ရင်တော့တုံနေပြီလေချာရဲ့နေရာမှာကျွန်တော်အနေနဲ့လူရှောကိုတုံးကျင်လို့ပေါ့เนาะကျွန်တော်ကမကွိုင်းယားနဲ့တွဲပြီးလိုက်သလားပေါ့နော်အဲရီတန်ဟာကြီးဘာရီကျန်နေတယ်ဘာလဲတော့ကျွန်တော်မသိဘူးတည်ရမလားဆိုတော့ဒါဟာလောလောတင်မှာအတင်းမှာဒါပေါက်ကြားလာတဲ့လူစင်းရင်းပဲပေါက်ကြားလာတဲ့လူစင်းပဲကျွန်တော်တို့တော်တော်ကိုရေတကယ်ရင်းနေနှလုံးတွေပန်းနေတုံကုန်ပြီနော်ဒါပေမဲ့ဘာတွေဖြစ်လာမလဲကျွန်တော်ကြည့်ရမှာပါဗျာဆိုတော့ပြန်ပြောရလို့ရှိရင်လက်ရှိဒီနေ့ညလီးစွင်တဲ့အတင်းနဲ့ပွဲစဉ်တွေပေါက်ကြားလာတဲ့လူစင်းရင်းကနော်ဒါဒီဂီယာနောက်တန်းလျောက်နေရမှာဒါလောဟယ်ရီမကွိုင်းယားလူရှောမာလာစီယာကွင်းလယ်မှာဖရက်နဲ့ဆာဗီဇာ၃ယောက်တန်းမှာကဘရူနိုဆန်ချိုရက်ဖို့တိုက်စစ်မှုကဗေခေါ့စ်ဆိုတော့ဒါလုံးဝဒါအတီတီကြပေါ့နော်ဒါ confirm မဟုတ်ဘူးနော်ပေါက်ကြလာတာဆိုတော့ပေါ့နော်ဒါကြေတမျိုးတော့မထင်ကြပါနဲ့ဒါပေမဲ့ဒီဟာဒါအမှန်တိုင်းဆိုလို့ကျွန်တော်တို့တော်တော်ရင်တုံနေပြီဘာတွေဆက်ဖြစ်လာမလဲကျွန်တော်တို့ကြည့်ရတော့မယ်နော် lease နဲ့ပွဲမှာမထင်မှတ်တာတွေသူဘာတွေလုံးပြမလဲ